မှနေတိုင်းကြတဲ့လူသားစုလူပေါင်းတို့ခင်ဗျာဒါနဲ့ရန်ကုန်ပြည်ပဒရာကြီးပါအမြန်ဆုံးတောက်ရှင်ပါတယ်ဆိုရင်တောက်ကလက်မှတ်လေးတွေလိုက်လံကောက်ကန်နေပါတယ်အပိုင်ဆိုင်မူကြီးတွေလည်းပါရှိလို့လာပါတယ်လို့ကျွန်တော်တို့တလားမဲ့နဲ့ပုံမိုးတို့တွေပရိဒအစင်းရနေပြီးတော့လိုက်လံပြီးတော့ပြည်သူလူထုရဲ့စာနာမဲလက်မှတ်လေးတွေကောက်ကန်လက်မှတ်လေးတွေလိုက်လံကောက်ကန်နေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဘူးလေပါပြောရရောရတာတာကျေးဇူးပါကျေးဇူးပါကျေးဇူးပါကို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 ပတ်တန်နေပို့ရလာမယ်အလုပ်တွေပို့ပေါ်ဟမ်းလားလုပ်တွေပို့ထွေပြလာမယ်စီးပွားရေးတော့ဆက်မှုစဉ်ပို့လိုက်ရင်ပို့ရပြည်စီပို့မချသာဘူးလားအဲ့ဒါမဆင်းရဲရနေလွတ်သွားတာပေါ့ဗျာဟုတ်တယ်မလားဆွနေမြန်သာဒါနာနာနိုင်တမန်ကသုံးပုံများနေလေးသူ့ဘောင်ကြောင်ပါအရင်လဲဝန်းတာပါလဲဂုံလဲယူပါပါဆိုတော့သွားလာတာလဲအဆင်ပြေတယ်ဘာလို့ဆိုတော့ဒီသွားလာလာအဆင်ပြေတယ်လို့ဒီဥစ္စာရှိမှလဲကျမတို့တို့ကလဲအဆင်ပြေတာပေါ့နော်ဟုတ်ဟိုမြန်မြန်စောက်လေမြန်မြန်ပို့ကောင်းနေပဲလို့ကလာနဲ့ရောင်ကုန်မြေကူဒရာကြီးပါအမြန်ဆုံးတည်ဆောင်းနိုင်ဖို့ပါကလာရောင်ကုန်မြေကူဒရာကြီးမြန်ဆုံးတည်ဆောင်းနိုင်ဖို့အတွက်တောက်ကလက်ပလီတွေလည်းရောင်ကုန်မြေကူဒရာကြီးတည်ဆောင်းနိုင်ဖို့ဘူးဆိုရင်တမန်နဲ့သွားတဲ့ခါကျလို့ရှိရင်လေမိုးမိုးရင်းမဆိုလို့ရှိရင်လေလေအဲ့ကိုကြောက်ရရှိတယ်ဟိုတံတားနဲ့စားတော့စိတ်ချချာလေးသွားရတဲ့ခါအဲ့မျိုးသွားနိုင်တယ်ကျွန်တော်တို့ဆယ်ရမ်းမင်းတော်ရေတော့တင်တိုင်းပိုင်တက်တာပဲတော့ဘုတ်ဦးလေအခုလိုကြတော့တမန်နဲ့သွားတာတစင်ပြင်မှန်းနေလေအခုကြတော့တရားရီထုတ်ပြီးကားတွေပါလေရောက်မယ်ဆိုတော့ဒီသွားလာရတဲ့လွယ်ကူပါတယ်အလောက်ကတော့တော့ရန်ကုန်ဘက်မှာပဲလုံးမှာဆိုတော့အဲ့ဒါတော့တခြားမသိသေးဘူးကျွန်တော်တို့ဒီမှာဒလားမြို့မှာတစ်နှစ်တစ်ခါတို့ဒီနင်းကြတဲ့အချိန်မှာဆိုရင်ចောင်းသားတွေကသွားလို့မရအောင်စံပွဲဖြစ်ဖို့ကျွန်တော်တို့သွားလို့မရအောင်နင်းကြတဲ့အချိန်မှာလုံးဝသွားလို့မရအောင်အရန်ဒုက္ခရောက်တယ်တချို့ចောင်းသားတွေကမျက်ရည်ချပြီးငိုတော့ငိုသေးတယ်သူစံပွဲဖြစ်လို့မရအောင်ဆိုတော့ဘာကြောင်းလဲဆိုတော့တရားမရှိလို့သူတို့နင်းကြတဲ့အချိန်တင်မလဲထွက်လို့မရအောင်တမန်လဲထွက်လို့မရအောင်နိုင်ငံတော်ကအလုံးပိတ်လိုက်တယ်ဆိုတော့လုံးဝသွားလို့မရအောင်ဆိုတော့အခုလိုတရားရှိတဲ့အချိန်မှာဆိုရင်ဒီနင်းနေကိုဘာမှပြဿနာမရှိတော့အချိန်မရွေးကားနာသွားလိုက်ရတယ်အချိန်မရွေးသူတို့ဆောင်ဖို့ဖြစ်လိုက်ရတယ်ဆိုတော့ပို့ပြီးအဆင်ပြေလာတယ်ဒီသရားတစ်ခုကအဲ့တော့ဒီသရားတစ်ခုကတော့ပို့ပြီးတော့အဆင်ပြေမယ်လို့ပဲကျွန်တော်တို့ကယူဆတာပေါ့နော်ကျွန်တော်နာမည်ကတော့ဇော်မင်းဦးပေါ့ဒီကျွန်တော်တို့ဟောပုံမှုရလာတော့တော့ခုလာတဲ့ဟိုရန်ကုန်ဘက်ဆောင်တော့ဘလိုကဲရည်ရှိတယ်ဟိုနေရာတွေဆိုသွားတာအများလိုသွားနေရတော့ကျွန်တော်ကဒီကဒါတိုက်ရိုက်ရမောဆက်သွဲပေးမဲ့တရားကြီးရှိတော့ပို့ကောင်းတော့ဗောဗျာဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုဇက်နဲ့သွားတာဆိုတော့အန်ဒီရဲများတာဗောအတက်ဆင်းနေပါအန်ဒီရဲများတယ်ပြီးတော့ကျွန်တော်သွားတာနည်းနည်းစောင့်တာအချိန်နည်းနည်းကြန့်ကြာတာဗောကျွန်တော်တို့နှစ်ပေါင်းများစွာဗောနော်အစိုးရအဆက်ဆက်ကျွန်တော်တို့ကတရားကြီးတိစောက်မယ်တိစောက်မယ်ဆိုပြီးကျွန်တော်တို့ညှို့လင်းချက်တွေပေးသွားတယ်ပေးသွားပြီးတော့ချိန်တန်ကြတော့လဲဖြစ်မလာပါဘူးအဲဖြစ်မလာကြအခုချိန်မှာနိုင်ငံတော်အစိုးရနေတရားကြီးကိုတိစောက်မယ်ဆိုတဲ့စီမံကိန်းပေါ်လာတဲ့ခါကျတော့ကျွန်တော်တို့ကလည်းပြည်သူလူတွေရဲ့ဆန္ဒပြည်သူတွေကလည်းအများကြီးကျွန်တော်တို့တိဆောက်စေခြင်းတယ်ဘာလို့လဲတိဆောက်စေခြင်းလဲဆိုတော့ကျွန်တော်တို့ရဲ့ဒလကတစ်ခုတည်းအကျိုးမဟုတ်ပါဘူးဒလမျိုးနဲ့ဆက်ဆက်နေတဲ့ကြေးရွာတွေတွန်တေးမျိုးနဲ့ကောညာကိုမျိုးနဲ့ကောမှုမျိုးနဲ့ဒေဒေစတဲ့နေရာတွေကနေပြီးတော့ကျွန်တော်တွားရေးလာရေးကတော်တော်ကျွန်တော်ခက်ခဲတယ်မြန်မြန်ဖြစ်စေခြင်းနဲ့မြန်မြန်သွားစေအခုဆိုရာသီဥတုတွေဆိုးသွားတဲ့ဆိုးသွားဖောက်ပြန်တဲ့ဖောက်ပြန်လာပြီအဲ့ဒီအချိန်ကျတော့ကျွန်တော်ဒီဒရားကြီးကိုအရန်အားကိုးလာတယ်တောင်းတလာတယ်အဲ့တောင်းတလာတဲ့အချိန်နဲ့ဒါတိုက်ဆိုင်မှုတွေဖြစ်လာခါကျတော့ကျွန်တော်တို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ကိုကျွန်တော်တို့ပြည်သူလူထုနဲ့ခေါ်တွေ့တယ်တွေ့တဲ့ခါကျရင်ကျွန်တော်ပြည်သူ့လွတ်တော်ကိုတိုင်ပင်နဲ့ဆွေးနွေးတယ်ဆွေးနွေးတော့အခုတို့တို့လည်းလုတ်တဲ့ဟာလုတ်တယ်ကျွန်တော်တို့လည်းပလိုက်တာအနေထားနဲ့လုတ်တဲ့ဟာလည်းလုတ်တယ်လုတ်ပြီးတော့နောက်ခုပေါင်းဖက်ပြီးတော့နိုင်ငံတော်ကိုကျွန်တော်တို့ကဒီသရားရရှိရေးအတွက်ကျွန်တော်တို့ကဆက်လက်ပြီးတော့တောင်းဆိုမယ်ပေါ့လေဒီမြစ်ကလေးလက်တလုံးကြားလောက်ရှိတဲ့ဟာလေးနဲ့ဟိုဒီသရားမရှိတဲ့အတွက်ကြောင့်ဒီမြစ်ရဲ့အနေထားအတိုင်းတော့ကျမကြီးရောစီပွားရေးရောတချို့ကျမကြီးဆိုရှင်ဘယ်လိုပဲကားတွေအခုဟိုအဖွဲ့စည်းမျိုးစုံအားရေเนาะနိုင်ရည်ဦးကြီးမွေးပဲဗာပဲလာခဲ့ဒီမြင်းသားရောက်တယ်ဆိုအကုန်တန့်သွားတာလေအချိန်ဖြုံးလိုက်ပြီဘလောက်ကြီးပဲမောင်းမြောင်မောင်းလာခဲ့เนาะသူတို့ဒီရောက်တယ်ဆိုတာလည်းဗတိတ်အုပ်သွားပြီအဲ့အဲ့ရဲ့ဟာဒီနံပါတ်1ကျွန်တော်တို့ကဖြစ်နေတယ်ဒါကြီးဖြစ်တဲ့အတွက်ကြောင့်မလို့မဆုံးရှုံးသေးတဲ့ဟာတွေမဆုံးရှုံးဘူးပေါ့လေဒါကြမ်းပါကြီးဟိုပညာရေးနဲ့ကြပြန်တော့ကြည့်တဲ့ခါကျတော့တကယ်ရန်ကုန်မြို့မှာเนาะဟိုနိုင်ငံတကာရဲ့เนาะလာကြီးရဖွင့်လင်းတဲ့အခချင်းကိုကြောင်းနေရှိတယ်နော်ကျွန်တော်တို့ဟိုတက်ချင်တယ်တက်ချင်တဲ့ခလေးလေးတက်ချင်တဲ့နေရာမှာចောင်းသားဟိုចောင်းသားရဲ့မိဘတွေကဒီရဲ့မြစ်ကြီးကိုကြည့်ပြီးတော့သားသမီးကိုတချို့ဟာတွေကြတော့ဟိုဖြောက်ဖြက်ပြလဲရတာရှိတယ်အဲ့ဒါကြတော့ပညာရေးပိုင်းကျကျွန်တော်တို့ကအရန်နစ်တာပါဘာကြောင့်လဲဒီမြစ်ကြီးကြောင့်ဖြစ်ရတာခုလက်ရှိဒီတပ်ပါရီနဲ့ဟိုစားတက်ပေါ်ပြနေတဲ့ဖေးသမားတွေပေါ့နော်ကျွန်တော်တို့ကဟောဘယ်လိုအတက်လေးစားနေရဟုတ်ကဲ့
有点干了，六六年年啊，开开心没六六六年年啊，有啥没没六？以前嘛，多安的多了，多龙安的多，包包烂巴巴。哎，啊开单了，谁？嘛了，多多开单了，提高起来没？还没多多安的开，年开多的其他的多，其他的不多，多呢？这样，今年阿爷我当没习惯的。你帮我瞄瞄子啊，就那多啊，提提拉一股，就那多，瞄两笔少啥个啦？你帮我来瞄个吧，就那多，挨着就来几拉呗，几来就来，有的小笔多，不话的话，就那多，不讲多家啦，提拉瞄两件的就多，没看啥吧？我要苦讲细的，提拉瞄那就瞄在哪的，讲别把我们嘛细家的提拉了，姑娘姑娘提的都摘来都当这都，细的提瞄弟弟嘛细家的老大比较阿龙的提提拉。嘛，吃饱没？得啥物？尿尿嘛嘞？你说，像那山大、云龙、看啥这个嘞？你得啥嘛？少没？得啥物？像那来来来来来，后面某一段就是超卡嘛嘞。